ကိုဗစ် -19 ရောဂါကူးစက်မှုကိုကာကွယ်ထိန်းချုပ်တဲ့အနေနဲ့ရန်ကုန်ပြည်သူ့ဆေးရုံကြီးရဲ့အထူးကုပြင်ပဌာနတွေကိုနေရာပြောင်းရွှေ့ဖွင့်လှစ်တော်မယ်လို့သိရပါဗျ။ဒီလိုနေရာပြောင်းရွှေ့ဖွင့်လှစ်တာကိုဧပြီလ6ရက်မှာစတင်မှာဖြစ်ပြီးဗိုလ်ချုပ်ဆန်းလမ်းမပေါ်မှာရှိတဲ့လာသာနဲ့ကျောင်းဝင်းအတွင်းကိုပြောင်းရွှေ့မှာလို့ရန်ကုန်ပြည်သူ့ဆေးရုံကြီးကကြေညာပါဗျ။ဒီလိုနေရာပြောင်းရွှေ့ဖွင့်လှစ်ရမှာလဲလူဦးရေအကန့်အသတ်နဲ့သာကြီးစုမှာဖြစ်ပြီးလွှဲစားမပါတဲ့လူနာတွေကိုတော့ပြသခွင့်ရမှာမဟုတ်ဘူးလို့ဆိုပါတယ်။ရန်ကုန်ပြည်သူ့ဆေးရုံကြီးအထူးကုပြင်ပလူနာဌာနတွေမှာပြသမဲ့လူနာတွေအနေနဲ့ဒေသရာမျိုးနွယ်တွေမှာရှိတဲ့သက်ဆိုင်ရာဆေးရုံဆေးခန်းတွေကလွှဲစားပါမှပြသခွင့်ပြုမယ်လို့လည်းပြီးခဲ့တဲ့မတ်23ရက်ကကြေညာထားတာရှိပါတယ်။ဒါအပြင်ကယောဂါဖြစ်ပွားနေတဲ့ကာလမှာဆေးရုံကြီးမှာလူနာနဲ့လူနာဆောင်တဦးသာဝင်ခွင့်ပြုမှာဖြစ်ပြီးပြသပြီးပါကနေထိုင်ရာဒေသရှိနီးစပ်ရာဆေးရုံတွေကိုပြန်လည်လွှဲပြောင်းပေးမှဖြစ်တယ်လို့အသိပေးထားပါသေးတယ်။ဒါပေမဲ့အရေးပေါ်လူနာတွေအနေနဲ့တော့အရေးပေါ်ဌာနမှာ24နာရီပြသနိုင်မှာဖြစ်တယ်လို့သိရပါဗျ။ရန်ကုန်ပြည်သူ့ဆေးရုံကြီးမှာတရားကူတာတဲ့လူနာတို့မှာကိုဗစ် -19 အတည်ပြုလူနာတွေ့ရှိခဲ့ရလို့ဝေဘာကြီးအထူးကုဆေးရုံကြီးကိုလွှဲပြောင်းကူတာစေခဲ့တယ်လို့ကျန်းမာရေးနဲ့အာကလဝန်ကြီးဌာနကပြီးခဲ့တဲ့မတ်လ28ရက်သတင်းမှာထုတ်ပြန်ခဲ့ပါဗျ။